မကွေးတိုင်းစောမြို့နယ်ရင်ကဲကျေးရွာကမိဘတင်ပြည်သူတထောင်ကျော်ဟာစားနပ်ရိက္ခာဆေးဝါးနယ်မိုးရသည့်ကာလမိုးကာရီလိုအပ်နေတယ်လို့သိရပါတယ်ဒီသတင်းကိုဟန်နာပေးပို့ထားပါတယ်ရှင် မကွေးတိုင်းစောမြို့နယ်ရင်ကဲကျေးရွာကမိဘတင်ပြည်သူအယောက်1950ဟာစားနပ်ရိက္ခာဆေးဝါးနယ်မိုးရသည့်ကာလမိုးကာရီလိုအပ်နေပါတယ်ချင်းမကွေးနယ်စပ်မကွေးတိုင်းစောမြို့နယ်လောင်ရှင်မြို့မှာလောင်ရှင်ကနေချင်းပြည်နယ်ကံပလတ်မြို့နယ်ကျင်းသွေးမြို့ကိုရိက္ခာတင်ပို့တယ်စစ်ကောင်စီရင်တန်းစစ်ကြောင်းနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားဇူလိုင်လ19ရက်နေ့ကတိုက်ပွဲတွေပြင်းထန်ခဲ့တ
အနီးဆုံးရင်ကဲကျေးရွာကဒေသခံအုပ်တည်ဆုံးခဲ့ကရွာလဲမီရှုပ်ဖြစ်စည်းခံခဲ့ရတယ်လို့ဒေသခံတွေကတည်ရပါတယ်။အင်ချေ324အင်ရှိတဲ့ရင်ကဲကျေးရွာရဲ့လူနေအိမ်123လုံးမီးလောင်ပျက်စီးခဲ့တဲ့အတွက်လူ1080ကျော်အုပ်မဲ့အိမ်မဲ့ဖြစ်ခဲ့ရပြီးအနီးအနားကျေးရွာကဒေသခံတွေပါစစ်ဘေးသိမ်းရှောင်နေကြရတာပါ။ရှင်ကြီးကြီးရွာမှာအင်ဂျီကတော့324အင်ရှိတယ်။အဲ့ဒီထဲကနေမစစ်ကောင်စီကမိရှုသွားတဲ့အင်ဂျီက223အင်မှာပြီးတော့လူကြီးက1080ဦးပါစစ်ပြီးဆောင်နေရတယ်။အဲ့ဒီစစ်ပြီးဆောင်နေပေါ်20ရာကြီးရွာစာတင်ကျောင်းတွေမှာ3နေရာခွဲပြီးမှနေရာချထားပေးပါတယ်။သူတို့ရဲ့စာဝတ်နေရေးအတွက်ကတော့လူသားစာနာဌာနကပေးတဲ့ထောက်ခံငွေရေပြီးထောင်စုခွဲငွေခွင့်နေရရေပြီးတော့အလူငွေလေးတွေနဲ့လုံးလုံးစင်မှာအဆင်ပြေအောင်စီစဉ်ထားပါတယ်ရှင့်။လူအပ်ချက်တွေကတော့အများကြီးပါပဲခုချိန်ကမိုးရင်းကာလဆိုတော့နေရီထိုင်ရေးအတွက်အရာရီတဲတွေဆောက်ပြီးတော့လိုအပ်တယ်ရရှိနေကြမှာဆိုတော့မိုးကမိုးတဲ့တဲတွေနဲ့တော့အဆင်မပြေနိုင်ဘူးတက်ကဲမှုတဲ့အရာရီတဲလေးတွေဆောက်ပြီးနေရင်တော့ကျမတို့အကောင်းဆုံးဖြစ်မှာပါရှင့်စစ်ကောင်စီတပ်ဟာဇူလိုင်လ14ရက်နေ့ကလူနေအိမ်တွေကိုလည်းမိရှုခဲ့ပြီးအိမ်မွေးတိရစ္ဆာန်ကျဲဝတ်စိတ်တွေကိုလည်းမိရှုတက်ဖြတ်ခဲ့တယ်လို့ဆိုပါရယ်ရင်ကဲကြီးရွာကမိဘတင်ပြည်သူတွေနဲ့နီးစပ်ရာကြီးရွာတွေရဲ့စာတင်ကျောင်းနဲ့ဘုန်းကြီးကျောင်းတွေမှာနီးစပ်ရာကြီးရွာကပြည်သူတွေနဲ့အင်ဂျင်ဂျီလူသားချင်းစာနာမှုဝန်ကြီးဌာနရဲ့လူဒတ်မှုနဲ့စားသုံးနေကြရာကယာယီတဲတွေဆောက်လုပ်ဖို့အကူအညီတွေလည်းလိုအပ်နေတယ်လို့ဆိုပါရယ်ရှင်ကြီးကတော့လည်းပေါ့ပြန်ဆိုကြလို့ဘယ်လိုလုပ်လို့ရှိတော့မလဲသုံးဘက်ကတော့ရင်း20တက်ချလဲတော့ရှိတော့မယ်စတိချုံနေတော့ချုံနေရပြည်ကျော်တို့ဒီနေရာချတော့လို့ဒီလိုဒီသူရဲ့ပုံမှန်တိုင်းဟိုနေရာချတာရင်းနဲ့သူရဲ့ဒီညီကြီးကျွန်တော်ရဲ့ဒီအဖြစ်ဒီလိုလိုက်ချတာမျိုးပြန်လေပြီးတော့အသားကြပြည်ဆက်စုံသားကြပြန်ဖြစ်ဖို့လည်းပြန်နိုင်မှုကျွန်တော်တို့ဒီအပြင်ဆိုင်နေရာရောရှိပါတယ်ချတာပြန်အားလုံးတိုင်းနေပြီးတော့လေစစ်ကြောင်းတော့လည်းမရှင်းတဲ့တော့ကွန်ပျူတာနဲ့တော့မရှိဘူးရင်ကဲရဲ့နေဝန်ကျင်ကကြီးရွာတွေကစီရီတင်ငိမ်သွားတဲ့အချိန်နေရပြန်ဖို့အဆင်ပြေနိုင်ပေမယ့်ရင်ကဲရွာခန့်တွေကတော့တရားလုံးနီးပါးမိရှုခံရလို့ရွာပြန်ဖို့ခက်ခဲနေကြပါတယ်စကောင်စီကလမ်းတွေပိတ်ပြီးအစားအသောက်နဲ့ဆေးဝါးတည်ယူမှုကိုကန့်သက်ထားတာကြောင့်လဲစစ်ဆောင်တွေအတွက်ဆေးဝါးဝယ်ယူရမှာလည်းအခက်အခဲတွေရှိနေကြပါတယ်အခုစစ်ဆောင်ကာလရက်20ကျော်ကြာလာတာနဲ့အမျှ၆ပတ်မှုတွေလည်းယောနေလာပြီးရှိဆက်စာဝန်ကြီးတွေအတွက်စိုးရိမ်စရာတွေရှိနေတယ်လို့ဆိုပါတယ်အမိုးလေကာလဆိုတော့ကျွန်တော်တို့အဲ့ဒါဆောင်းလိုက်ပြီးလို့ဒီတက်တာမှာပါဗျာ။နောက်ပြီးတော့ဒီဆိုင်ကျဲဆောင်းလုပ်တဲ့အခါမှာအာဆိုင်ကျဲတဲ့ပတ်သက်ကျွန်တော်ပြင်ဆင်ရတဲ့အားရရှိရတာအဲ့ဒါအဲ့ဒါအစ်စ်တော့အဲ့ဒါပေါ့ဗျာ။တမီးဒီဝါပေါ့ကျွန်တော်တို့မှာဆေးဝါတော့အခက်အခဲနည်းနည်းရှိရတယ်ဗျာ။ဘာလို့လဲဆိုတော့ဟိုငန်းကျော်ရည်ရယ်အစလဲပြောဆိုတော့နောက်ပြီးတော့ဟိုဒီဆေးရလည်းလည်းဒီလိုလိုနေရတယ်။အဲ့ဒါလည်းမရှိသေးဘူး။မကွေးတိုင်းမှာအစ်စ်အာနာတင်ပြီးချိန်ကနေဇူလိုင်လကုန်အထိစစ်ကောင်စီရဲ့မိရှုဖြစ်စီချင်းခံရတဲ့လူနေအိမ်ခြေ12600နီးပါးရှိနေပြီလို့မြမမဟာဗျူဟာနဲ့မဝါဒလိလရေးအင်စတီကျူ ISP မြမရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်ကျမဟန္နာပါ